MizzimaTV ကိုဝါရှင်တန်ဒီစီမြို့ကနေရိုက်ကူးတင်ဆက်ပေးနေပါတယ်။ခုတစ်ခါမှာတော့နိုင်ငံတကာသတင်းစောင့်မတစ်ပတ်ကိုဆက်ပြီးတော့တင်ပြပေးကြပါရရှင်။ကင်ညာနိုင်ငံအနောက်ပိုင်းမှာငှက်အကောင်6တန်းကိုတပ်ဖို့စီစဉ်နေပါတယ်။ကီဆူမီခိုင်ဧက300ရှိတဲ့လက်ကွက်ထဲကစပားတွေကိုအလွန်ကျွန်းစားနေတဲ့အတွက်နှုတ်သီးအနီရောင်နဲ့ဒီငှက်တွေကိုတုတ်တင်ဖို့အာဏာပိုင်တွေကစီစဉ်နေပါတယ်။ West Canaloin is producing 5000 metric ကာနိုလွင်ပြင်အနောက်ဖက်မှာရင်စပားတန်ချိန်9000လောက်ထွက်နေပေမဲ့၄ပုံ၃ပုံကငှက်တွေကစားကြပါတယ်။လက်သမားတွေကဘန်ကနေငွေချေးရယူပြီးအတိုးနဲ့ပြန်ဆက်ရတာပါ။ပြန်မဆက်နိုင်တဲ့နောက်အကျွေးတွေပြိနေပါတယ်။ငှက်တွေကိုဓာတုဆီဖြန်းပြီးတုတ်တင်ဖို့ကောက်ပေးသီးနှံကောက်ွယ်ရေးဆိုင်ရာအစိုးရဌာနအဖွဲ့ကအစီအစဉ်နေတာဖြစ်ပြီးဒီဓာတုဆီရေကလူတွေအပါအဝင်တခြားသတ္တဝါတွေအတွက်ပါအစိတ်အတောက်ဖြစ်စေပါတယ်။But now the country government and the national government are working in unison. ခရိုင်အစိုးရနဲ့ဗဟိုအစိုးရတို့ပူးပေါင်းပြီးလှုပ်ဆောင်ဖို့တောင်းဆိုနေတာပါ။မျှော်လင့်ချက်တွေရှိပါသေးတယ်။ငှက်တွေကိုစနစ်တကျတုတ်တင်ရပါမယ်။ရေရှိမှအဆင်ပြေစေဖို့နှစ်စဉ်အသုံးစရိတ် budget ချမှတ်လှုပ်ဆောင်မယ်လို့မျှော်လင့်ပါတယ်။တဘာဝပတ်ဝန်းကျင်ဆိုင်ရာတည်ရောက်မှုတွေကိုထဲမစင်စားပဲမြန်မြန်ဖြေရှင်းနိုင်မယ့်ဖြက်လန်းကိုပဲစင်စားရလို့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့တွေကအစိုးရကိုအပြစ်တင်ပါတယ်။ The government started looking at approaches of controlling the bird. ငှက်တွေကိုထိန်းချုပ်ဖို့အစိုးရအနေနဲ့မြန်မြန်ဖြေရှင်းနိုင်မယ့်နည်းလမ်းကိုရှာဖွေနေကြပါတယ်။ဒေယူရဲမှာဓာတုဆေးဖြန့်ပြီးငှက်တွေကိုတတ်ဖို့စဉ်းစားကြတယ်။ငှက်တွေအရေအတွက်ထိန်းချုပ်နိုင်ဖို့ရင်းနှုံးကလည်းဒီနည်းလမ်းကိုသုံးခဲ့ကြပါတယ်။တဘာဝပတ်ဝန်းကျင်ကိုမထိခိုက်စေမယ့်တခြားနည်းလမ်းတွေကိုလည်းအစိုးရအနေနဲ့ထည့်ပြီးတော့စဉ်းစားသင့်တဲ့အကြောင်းသူကပြောပါတယ်။It is unfortunate that this species has already been considered as a pest within our တို့ရဲ့ဥရေအရဒီငှက်တွေဟာအပြတ်မောက်တရဝါတွေလို့သတ်မှတ်ထားပြီးဖြစ်တာစိတ်မကောင်းစရာပါ။ဒါပေမဲ့လေထဲမှာဆေးဖြန့်ပြီးငှက်တွေကိုအစိတ်ခတ်တက်တာကကျွန်တော်တို့ရဲ့ခရီးစနစ်ကိုလည်းအကြီးအကျယ်ဘေးဖြစ်မှာပါ။ပြင်းမှတ်ထားတာမဟုတ်တဲ့တခြားတရဝါတွေပါတည်နိုင်ပြီးပတ်ဝန်းကျင်မှာလည်းဓာတ်ညင်ညမ်းမှုတိုးစေနိုင်တာကြောင့်ကျွန်တော်တို့ဒုသားတွေပါဝင်ခရီးစနစ်တစ်ခုလုံးအတွက်ဘေးအန္တရာယ်ဖြစ်မှာပါ။စနေကြုံအဓိကစားတဲ့ငှက်တွေအစာအလွယ်တကူမရနိုင်အောင်လုပ်တဲ့စိုက်ပျိုးရေးဆိုင်ရာစနစ်သစ်တွေပြောင်းလိုက်ခြင်းအပြင်ငှက်တွေအစာမတန်တိုးပွားလာတာကိုတားဆီးနိုင်မှာဖြစ်တဲ့အကြောင်းအစိုးရကသူကအကြံပြုထားပါတယ်။အာဖရိကတိုက်ဒေသတချို့မှာမိုးကောက်မှုစတိုက်ဖြစ်နေတဲ့အတွက်ဒီငှက်တွေရဲ့အဓိကအစာအစာမြက်တစ်မျိုးနှေးလာတဲ့နောက်တခြားစားစရာမရှိဘဲလယ်တွေတွေကစပားနဲ့ဂျုံတွေကိုစားလာကြတာပါ။ဒီငှက်တကောင်ကတနေ့ကိုကောက်နှံတဂရမ်အထိစားနိုင်တဲ့အကြောင်းအစားအစာနဲ့စိုက်ပျိုးရေးအဖွဲ့အချက်လက်တွေကဖော်ပြပါတယ်။ The control measures that we want the government to think of is some ချားတဲ့ဝါတွေပါတည်ဆုံးနိုင်ကြီးရှော့ချနိုင်မဲ့နီလန်ကိုအစိုးရအနေနဲ့ထည့်သွင်းစဉ်းစားဆေးကျပါတယ်။ငှက်တွေအစုလိုက်ပြုံလိုက်မတက်ဖဲစိုက်ပျိုးရေးလုပ်နိုင်မဲ့တခြားနီလန်တွေကိုလည်းစဉ်းစားဆေးကျပါတယ်။စံကြုံစတဲ့ပြောင်းနှံအသေးစားတွေကိုစားတော့တဲ့ငှက်တွေဒီလောက်ရေတွက်များသွားတာကအစားအစာပူပူရှန်ရှန်ရှိနေလို့ပါစေးပြပြီးငှက်တွေကိုတတ်တာမသင့်တော်ဘူးလို့ထင်ပါတယ်။စိုက်ပျိုးရေးစနစ်ကိုတိုးတက်အောင်လုပ်ပြီးငှက်အရေးအတွက်တိုးဝါတဲ့ပြဿနာကိုတခြားနည်းလမ်းနဲ့ဖြေရှင်းနိုင်မယ်လို့ထင်ပါတယ်။2020ခုနှစ်အတွင်းငှက်တွေကြောင့်ဆုံးရှုံးခဲ့ရတဲ့ကောက်နှံကအမေရိကန်ဒေါ်လာ190ဘူးရှိပါတယ်ရှင်။